ထုတ်လင်းပြသနေသောအစီအစဉ်ကို main sponsor အဖြစ်မြန်မာတို့ရဲ့မြန်မာပြည်အမှဂိုယူဝမ်းမြောက်စွာဖြင့်တင်ဆက်ပေးထားပါတယ်